1922ခုနှစ်မှာ Carrie Watson ဆိုတဲ့လူဟာသူ့ဘွားရဲ့အတူပါအတွက်မွေးရမြေဖြစ်တဲ့ Australia ကိုပြန်လာခဲ့တယ်။အဲ့ချိန်တုန်းကတော့သူ့ရဲ့ငယ်ဘွားတုန်းကကြောက်ဖို့ကောင်းပြီးတစ်ခါမှမဝင်ဘူးတဲ့တရေချောက်တဲ့အင်ကြီးတစ်ခုရှိတယ်။အဲ့ဒါကြောင့်ငငယ်ကကြောက်ခဲ့ရတဲ့ကြောက်တရားကိုရင်ဆိုင်မယ်ဆိုပြီးအဲ့တရေချောက်တဲ့အင်ကြီးကိုသွားဖို့ဆုံးဖြတ်လိုက်တယ်။သူ့အင်ထဲလည်းရောက်တော့ညောင်ခန်းတစ်ခုတက်ရှိရဆိုတာတီးလိုက်ရတယ်။သူ့ရဲ့အလုပ်ကလည်းရှေးဟောင်းပစ္စည်းတွေကိုလိုက်စုဆောင်ရတဲ့အလုပ်ဆိုတော့တခုခုတံမိုးကြီးလာများရှိမလားဆိုပြီးမျော်လင့်ရင်းနဲ့စဉ်းစားတယ်။လန်နီတမ်မီနဲ့ခဏလောက်ရှော့ပတ်ရှာပြီးရဲ့နောက်မှာသူထူးဆန်းတဲ့အရာတခုကိုတွေ့လိုက်ရတယ်။အဲ့ဒါကလူမျက်နှာကြီးပါ။ပထမတော့ဝက်တန်ကအလောင်းကြီးလာလို့တောင်ထင်လိုက်ပြီးတော်တော်လန့်သွားခဲ့တယ်။နောက်တော့ဒါကအယုတ်လေးပဲဆိုတာတီးလိုက်ရတယ်။ဝက်တန်အဲ့ယုတ်လေးကိုတွေ့ရဲ့နောက်မှာပဲနှစ်ရာပေါင်းများစွာရှိခဲ့တဲ့အဲ့အိမ်ကြီးကိုအစိုးရကဖြိုချဖို့လုပ်ပါတော့တယ်။အဲ့ဒါနဲ့ဝက်တန်လည်းအယုတ်လေးကိုတခါတည်းသူနဲ့အတူယူလာခဲ့လိုက်တယ်။အယုတ်ကိုကားနောက်ခန်းထဲလဲထားပြီးအင်ကိုပြန်လာနေရဲ့လမ်းမှာပဲထူးဆန်းတဲ့တကူကိုစကြုံရပါတော့တယ်။အဲ့ဒါကကားနောက်ခံပုံနဲ့ကနေပြီးလူတစ်ယောက်ကလွတ်အောင်ယုံရင်တသုံးသုံးထုနေတဲ့အတန်းပါ။ပို့ပြီးတော့သုံးလုံးချောက်ချပွင့်ဖြစ်ရကတော့စူးစူးဝါးဝါးနဲ့អော်တဲ့ Let me out ငါ့ကိုဒီကထုတ်ပေးစမ်းလို့អော်တဲ့အတန်းကိုရှင်းရှင်းကြားလိုက်ရတာပါ။နောက်ထပ်ထူးဆန်းတဲ့တကူကတော့ဝါတန်အင်ကိုရရွတ်ချင်မှာပဲပုံမှန်ဆိုတိတ်တိတ်ဆိတ်ဆိတ်နဲ့နေတဲ့အင်ကခွေးတွေတော့ရုပ်ကိုတွေ့ပြီးတဲ့နောက်မှာဒေါသတွေထွက်ပြီးအဆက်မပြတ်ဟောင်းနေပါတယ်။သူ့ရဲ့အင်ကြီးချင်းတွေကတော့အယုတ်ရဲ့ပုံစံကလန့်စရာကောင်းကြောင်းပြောလို့ရှိတယ်။ဘာလို့ဆိုအယုတ်ကတင့်ကိုအချိန်တိုင်းစိုက်ကြည့်နေလို့ဖြစ်နေလို့ပေါ့။နောက်တော့ဝါတန်ဟာသူ့ရဲ့အိမ်မှာတဖြည်းဖြည်းတတိထားမိလာတာကညဘက်တီကျရင်အဲအယုတ်ရွယ်ဆက်လောက်ရှိတဲ့ခြေရာလေးတွေအမတ်သားတွေနဲ့ပုံးဖက်ရာတွေတဖြည်းဖြည်းနဲ့တွေ့လာရတယ်။ပြီးတော့အယုတ်ကလည်းအိမ်ခန်းမှာထားခဲ့။အဲခန်းထဲရောက်နေလာလို့လူရှိသူရှိမှတော့တရေရေလှုပ်နေတာတွေမြင်လာရတယ်။အဲ့ဒါနဲ့ဝါတန်လည်းစစ်နီမျိုးကပြတိုက်လေးမှာအယုတ်ကြောင့်တိရအောင်လို့သွားပြခဲ့။ကျန်းကျင်သူတွေပြောကြတာကတော့အယုတ်ရဲ့ဖက်နှက်မှာပါလာတဲ့လက်သွဲတွေကိုစစ်ကြည့်ရအယုတ်တန်းကနှစ်200ကျော်လောက်တောင်တတန်းရှိနေတာဖြစ်ပြီး Gatsby လူမျိုးတအုပ်ကရင်းနှီးသိသွားခဲ့တဲ့သူ့သားလေးအတွက်လုပ်ပေးထားတဲ့လက်လုပ်အယုတ်လေးပဲဖြစ်ပါတယ်။ Gatsby လူမျိုးတွေဆိုတာကတော့ဝိညာဉ်လောကတွေကိုအယုံကြည်ရှိတဲ့လူမျိုးတွေဖြစ်ပြီးတည်တဲ့လူတွေအတွက်အိမ်လေးအဖြစ်နေလို့ရအောင်လို့အယုတ်ကလေးလုပ်ပြီးသိသွားခဲ့တဲ့လူရဲ့ဝိညာဉ်ကိုတွန်းထားတာလို့ကျန်းကျင်သူတွေကပြောကြပါတယ်။စိတ်ဝင်စားဖို့ကောင်းတာကတော့အဲအယုတ်ရဲ့ဥကောင်းကိုလူစပင်အပြည့်နဲ့လှုပ်ထားပြီးစပင်အောက်မှာလည်းလူဦးနှောင်းတဲ့တူကောင်တို့ထုစစ်ထားပါတယ်။ဝါတန်လည်းအဲယုတ်ရဲ့တတန်းနဲ့ရှားပါးပစ္စည်းဖြစ်နေတာသိလိုက်ရတဲ့နောက်မှာရောင်းရင်ဈေးကောင်းကောင်းရမယ်ကြမ်းနဲ့ကြော်ညာတွေပါထည့်ပြီးရောင်းဖို့လုပ်တယ်။ဒါပေမဲ့အဲ့လိုရောင်းဖို့လုပ်တိုင်းအယုတ်ကကားနောက်ခံမှာထားပြီးဝယ်တဲ့သူအိမ်ကိုသွားပို့ပေးဖို့လုပ်တဲ့အခါမှာမိုးရီအပြင်မှာအမဲရွာပြီးအဲယုတ်ကကားတဲ့ကဘလို့မှကိုတုတ်ပါစီခုံမှာကော်နဲ့ကက်နေတယ်လို့လုံးဝကိုရွှေ့လို့တော့မရပါဘူး။တချို့ကျွမ်းကျင်သူတွေပြောကြတာကတော့သူအဲယုံနဲ့ဘလောက်ပဲအဝေးဆုံးမှာထားဖို့လုပ်ပါစီဝါတန်နဲ့တွက်ကပ်မိနေပြီတဲ့ပါဒါအပြင်အဲယုံနဲ့ဆက်သွေ့ပြီးရဲ့နောက်မှာဝါတန်ဟာစီးဝါးရေးလက်လက်ပါတွေတပြေးပြေးနဲ့ကောင်းလာခဲ့ပြီသူ့ရဲ့ပစ္စည်းဟောင်းစုဆောင်တဲ့စီးဝါးရေးရတယ်တုံတို့အောင်မြင်လာခဲ့တယ်လက်ရင်းမီအောင်အယုံလီကတပြေးပြေးနဲ့နာမည်ကြီးလာပြီ TV အစီအစဉ်တွေအင်တာဗျူးတွေမှာပါပါလာခဲ့တယ်အင်တာဗျူးနေတုံးမှာလဲခလေးကရင်းနှီးတည်ပြီးဒီရုပ်မှာဝိညာဉ်ဆွတ်ကပ်နေရလို့ပြောတဲ့အခါတိုင်းမှာနောက်ကနိုင်စင်းတွေဓာတ်ပုံကားချက်တွေပြုတ်ကျလာတဲ့အဖြစ်အပျက်တွေလည်းရှိခဲ့တယ်လာရမီအောက်ယုတ်ကသူ့ပသူတော်ရွှေရှားနိုင်ပြီးတော့ထိုင်နေရင်တော့နေရာကပြောင်းနိုင်တာလို့ပါလုပ်နိုင်ပါတယ်။အဲယုတ်ကကယ်ရီဝါတန်ရဲ့ပိုင်ဆိုင်တဲ့အယုတ်လေးအပြည့်ကြံရှိနေပြီးဩစတြေးလျမှာခရီးသွားရတဲ့ပြာကန်းအဖြစ်တော့ဖွင့်ထားပြီးပေါင်ပေါ်တော်တင်ပြီးဓာတ်ပုံတော်ရိုက်နေပါတယ်။သူရဲ့ page ကို Facebook မှာတော့ဖွင့်ထားလို့တွားရှာကြည့်နိုင်ပါတယ်ဗျ။အကယ်လို့တင်တာဩစတြေးလျကိုရောက်လို့အဲလာရမီအောက်ယုတ်နဲ့တွေ့ချင်တဲ့ဆိုရင်လာရမီအောက် page လေးမှာ location နဲ့တက်တောင်းပြီးတွေ့နိုင်ပါပြီဗျ။ဒါနဲ့ကြော်ညာလေးတစ်ခုဝင်ပါမယ်နော်။ကျွန်တော်ရဲ့ channel ကမမလေး join တာနဲ့super thanks လေးတွေပေးလို့ရပါပြီเนาะ main night story mm ကို support လုပ်ပေးခြင်းသူတွေအတွက်ပါနောက်ထပ် video မှာထပ်တွေ့ပါမယ်